အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Taiwan Computer Training Hardware Network Training and Solution Center မှာကြိုဆိုပါတယ်ကျွန်တော်နာမည်ကျော်စိုးဦးပါကျွန်တော်တို့ Lesson 1အနေနဲ့အင်္ဂလိပ်စာတိုက်ပင်လေ့ကျင့်တဲ့သင်ခန်းစာကျွန်တော်တို့စာပြီးပြောပါမယ်ဘယ်လိုရင်းစိတ်ဓာတ်တိုင်ပင်လေ့ကျင့်ဖို့အတွက်ကျွန်တော်တို့ရဲ့ကွန်ပျူတာမှာ Mavic Beacon Teacher Typing ဆိုတဲ့ဒီ software လေးရှိဖို့လိုအပ်ပါတယ်အဲ့ဒီ software ကတော့ကျွန်တော်တို့ဒီမှာပြတာလဲ software လေးဖြစ်ပါတယ်ဟုတ်ပြီဘယ်လိုစပြီးလေ့ကျင့်ရမလဲဆိုရင်ကျွန်တော်ပြပါမယ်ကျွန်တော်တို့ရဲ့ဒီမှာ desktop ပေါ်မှာ Mavis Beacon ဆိုတဲ့ဒီ software လေးရှိရပါမယ်အားလေးကိုနှစ်ချက်နှိပ်လိုက်ပါတပည့် click ခောက်လိုက်ပါပြီးရင်ကျွန်တော်တို့ဆက်စပ်အုပ်ဆုံးလေ့လာဖို့အတွက်ဂိမ်းဒီလိုနေရာမှာ user တွေမရှိပါဘူးအဲ့တော့ကျွန်တော်တို့စပြီးလေ့လာဖို့အတွက် new ဆိုပြီးတော့နှိပ်လိုက်ပါ new ဆိုပြီးတော့အဲ့မှာကျွန်တော်တို့ရဲ့နာမည်ကိုရိုက်ခိုင်းပါတယ်နာမည်ရလိုက်ပါပြီးရင် OK ပေးလိုက်ပါပြီးရင်အဲ့ဒီခုနကဝင်ရတဲ့နာမည်လေး highlight ဖြစ်နေတဲ့နေရာမှာပေါ်နေပြီဆိုရင် OK ထပ်ပြီးပေးလိုက်ပါပြီးရင်ကျွန်တော်တို့ဒီဘက take lesson ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါအဲ့တော့ကျွန်တော်တို့ရဲ့ဒီ computer sheet ကိုရောက်တာနဲ့ကျွန်တော်တို့ keyboard ကိုစသဖြင့်လက်ကတင်တော့မယ်ဆိုရင်ဒီဘက်မှာပုံမှန်ပြရတဲ့အတိုင်း ASDF GKR semicolon ဆိုပြီးတော့လက်ကတင်ထားပါမယ် F နဲ့ J မှာအပုကလေးအထစ်ကလေး computer တိုင်းရဲ့ F နဲ့ J မှာအထစ်ကလေးတွေရှိပါတယ်အဲ့ဒီနေရာမှာလက်မျိုးလေးနှစ်ခုထားရပါမယ်အဲ့တော့ A မှာလက်တန်းလက်တကြွယ်လက်ကလေးလက်ညိုဒီလက်မနှစ်ခုကတော့ space bar ပေါ်မှာတင်ထားပါမယ်ဒါကို space bar လို့ခေါ်ပါတယ် J K L semicolon J မှာလက်ညို K မှာလက်ကလေး A မှာလက်တကြွယ်လက်တန်းတော့ကျွန်တော်တို့ semicolon ပေါ်တင်ထားပါမယ်ဒါဒီပုံစံကတော့ကျွန်တော်တို့ computer ဆက်ဆက်အူးဆုံးခြင်လာတဲ့ထားမယ်လက်အနေထားဖြစ်ပါတယ်အကြိမ်မှကျွန်တော်တို့အပေါ်ကနောက်လာမယ့်သင်ခန်းစာတွေမှာ Q တွေ W တွေအောက်က Z တွေ H တွေဒီဘက်က N တွေ M တွေ O တွေ B တွေရိုက်ချင်တယ်ဆိုရင်တော့ဒီနေရာကနေပဲကျွန်တော်တို့လက်ကလေးရွှေ့သွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့လက်ဒီနေထားတင်ပြီးပါပြီဆိုရင် stack လေးကိုနှိပ်လိုက်ပါနောက်တစ်ခါထပ်ပြီးတော့နှိပ်လိုက်ပါအဲ့တော့ဒီနေရာမှာဆက်သွားအောင်လေ့လာမယ့်သူတွေတဲ့ဘာမှမရိုက်ဖို့ကျွန်တော်အကြံပေးချင်ပါတယ်အဲ့တော့ကျွန်တော်တို့ PS ကိုပဲ PP နှိပ်လိုက်ပါပြီးရင် stack နှိပ်လိုက်ပါနောက်တစ်ခါ stack ထပ်နှိပ်လိုက်ပါ press the a key တဲ့ a key ကိုနှိပ်ပါတဲ့အဲ့တော့ကျွန်တော်တို့ဆက်သွားအောင်တိုင်ပင်ကျင့်တဲ့ခါမှာဒီနေရာမှာမြင်ရတဲ့ဟာကိုပထမဦးစားပေးအနေနဲ့ကြည့်မယ်ပြီးရင်ဒီနေရာမှာအကယ်၍ကျွန်တော်တို့ကဒီမှာဘာရမ်းရမယ်မသိရင်ဒီနေရာမှာကြည့်ပါအခုဆိုရင် a key ရမ်းရမယ်အတွက်ကြောင့်မလို့ဒီမှာ a လေးကို highlight အဆင့်အောင်နေဖြစ်နေပါတယ်ဒီနေရာဒုတိယဦးစားပေးအနေနဲ့ကြည့်ပါတတိယဦးစားပေးနေရတော့ကျွန်တော်တို့ရဲ့ကွန်ပျူတာက keyboard ကိုတတိယဦးစားပေးနေမှာကြည့်ပါအဲ့တော့ဆက်သွားရခြင်းမှာကျွန်တော်တို့မသိလို့ဆိုပြီးတော့အောက်က keyboard ကြီးကိုခဏခဏသွားမကြည့်ပါနဲ့ဆက်လုံးနဲ့ရှစ်လုံးကနေစပြီးရတဲ့တော်မလို့တေချာရိုက်ဖို့ကြံပေးကြပါနဲ့အဲ့တော့ A ရိုက်မယ် A ဒီမှာပေါ်လာတဲ့ဟာလေး S ရိုက်မယ် S D ရိုက်မယ်လက်ကလေးဘယ်ဘက်လက်ကလေး F A D S A S D F S F A F D A F D S โอเคအဲ့လိုမျိုးလေ့ကျင့်ပါမယ်ကျွန်တော်တို့ပြီးသွားပြီဆိုရင်သူကကျွန်တော်တို့ stack ကိုနှိပ်ပါအဲ့တော့သူဘောကဒီနေရာကိုကြည့်ပါဒီကောင်ပထမဦးစားမိနေနဲ့ကြည့်ပါနော်ဒီမသိတော့မှဒီမှာကြည့်ပါနော်အဲ့တော့အောက်ကိုအောက်က keyboard ကိုခဏခဏငုံကြည့်ပါလေနော် A D N space ရိုက်မယ်ဆိုရင်လမ်းမလေးရိုက်လိုက်ပါ A F A space A F D S ဆက်စပ်အုပ်စုံလေ့ကျင့်တဲ့နေရာမှာလက်ကလေးရိုက်ပါးစပ်ကလည်းစုဝဲဖို့ကျွန်တော်အကြံပေးချင်ပါတယ် A F D S A F A space A F S A S space A S A space A S D space A S D F D A D space D A D A space D A D A S A F A space D A F space D A ကျွန်တော်အမှားတစ်ခုရိုက်လိုက်ပါမယ်နော် A အမှားဝိုင်းရင် A လို့ပေါ်ပါတယ်မှားဝါ sorry မှားဝါတဲ့ဟာလေးကိုအနေအောင်လေးပြနေပါတယ်အဲ့တော့မှားဝါတဲ့လို့ဖြတ်ချင်ရင်ဒီနေရာလေးကိုဖြတ်ပါမယ် best space ဆိုတဲ့စလုံးလေးကိုနှိပ်လိုက်ပါအဲ့တော့ဆက်ဆက်အုံလေးချင်ချင်မှာ best space မတုံးပါနဲ့နော်ကျွန်တော်အကြံပေးပါ best space မတုံးပါနဲ့မှားပါစီမှားတဲ့အတိုင်းထားလိုက်အဲ့တော့အခုဘယ်ရာရမ်းရမယ်ဆိုရင် F ရမ်းရမယ်သူ out တဲ့ရာရမ်းရမယ်မသိဘူးဆိုရင်ဒီမှာတော့ကြည့်ကြည့်နော်အောက်မှာ F လို့ပေါ်နေနော် F space တော့မှားဝါလေးထားလိုက်ပါ A F S D S space D A S okay ကလေးမျိုးနဲ့ကျွန်တော်တို့ stack stack ဆိုပြီးတော့သူခိုင်းတဲ့အတိုင်း software ကခိုင်းတဲ့အတိုင်းကျွန်တော်တို့လုပ်သွားမယ်ဆိုရင်အင်္ဂလိပ်စာတိုင်ပင်ကိုတနေ့ကို2နာရီလောက်အချိန်ပေးုံနဲ့3ရက်4ရက်တွင်မှာ
짠짠진이다떼며도봐봐떼며다비펴봐봐허비나โอเคအဲ့တော့ကျွန်တော်တို့အင်းလေးစာတိုင်ပင်လေ့ကျင့်ပြီးသွားပြီဆိုရင်နောက်ထပ်သင်ခန်းစာတစ်ခုဖြစ်တဲ့ညမာလာတိုင်ပင်လေ့ကျင့်တဲ့လေ့ကျင့်ပုံကြီးကျွန်တော်သွားပါမယ်။အကယ်၍မတိုင်ပင်လေ့ကျင့်တဲ့အခါမှာအခက်အခဲရှိရင်ကျွန်တော်ကိုမေးမြန်းနိုင်ပါတယ်။အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ။